အခုတကအလဲကျတဲ့သူကတော့ညီလေးတုတဆိုဖြစ်ပါတယ်ညီလေး ready ပဲလား3 2 1 Okay အလန်ဆိုင်ပဲနော်အလန်ဆိုင်ကိုပေးတယ်အမမ Okay ပြီးရင်ဒါမှမလန်စီးတယ် up Okay down up down Okay ကောင်းတယ်ကွာ up ပြီး down ပြီးအလန်ဆိုင်ပဲchallenge 3ဒါမှမအလန်ရှိတယ်အလန်လေးကိုကောက်မယ်Okay. Okay. That's time. Last swim it. Hold it. Straight up. ကားဆွဲတဲ့အချိန်မှာကျွန်တော်ဆက်ဆက်ဆွဲကြည့်တော့သူကနည်းနည်းပါလာဒါပေမဲ့သူကပြန်ပြီးတော့တန့်သွားဆိုတော့ကျွန်တော်ဒါမြေကြီးကြောင့်ဆိုတော့ကျွန်တော်သိတယ်။ရတယ်ဆွဲ Come on ဘာဆောင်ဆွဲအချိန်ရအောင်ဆွဲဘာဆောင်ဆွဲအချိန်ရနေပြီအရှိကစီးအနီလေးတတ်မှတ်ထားတဲ့စီးအနီလေးကိုတွေ့ရဆိုလို့ရှိရင်ကားပိန်းအရှိဘိန်းတစ်လုံးကြော်တဲ့ဒီတော့ဆွဲပြရမယ်ဒီတူတာဆိုရင်အခုတော့အရန်ကောင်းနေပြီဟေးချိန်လေးရလာတဲ့ခါကျတော့သူကပါလာခါကျွန်တော်ပုံစံပြောင်းပြီးတော့မှပဲကျွန်တော်တောက်လျှောက်ဆွဲသွားအဆင်ပြေတယ် Okay တော့ကောင်းမွန်တဲ့ဒါတခုဖြစ်နေပြေးသွားတော့အိုးထိတ်ဆုံးအပြာလေးရတယ်ဝင်မန်ကီဘာရောက်တဲ့ချိန်မှာကျွန်တော်တို့ကအားမရှိတော့သူကအားလည်းမရှိတော့သူတွေလည်းတုံနေပြီ Okay နမလေးစက္ကန့်နဲ့ဆူစီရွာအခက်မသိဒီနေ့အကောင်းဆုံး record ကိုထပ်မှန်ပြီးတော့ချိုးသွားနိုင်သေးတယ် Okay goဘာအေးစေးrelax လောက်ရတဲ့အချိန်က7နှစ်ခွဲဆိုတော့ကျွန်တော်မှခုဆိုရင်စဝင်တဲ့အချိန်မှာတော့ကျွန်တော်မျိုးလုံးနေအားတွေကုန်နေဒူးတွေအောင်တုံနေမှန်နိုင်ပြောအဲ့အနေထားတွေမှာကျွန်တော်အကောင်းဆုံးကြိုးစားပြီးတော့ပြိုင်တာမဂီဘာပြေမှာဆွဲနေကြပါဒါပေမဲ့ဒီလိုမျိုးသူကလှုပ်နေတာဟာတော့မဟုတ်သူကအငြိမ်ပေါ့ Now 30 seconds left ကျွန်တော်လက်တွေမရတော့ဒါဆိုကျွန်တော်တော်တော်ပြဲနေပြီလက်တွေကအဲ့တော့ဒါနဲ့ဆက်ဆွဲရင်ကျွန်တော်နောက်သူတို့ပြောတာတယ်နောက်ပိုင်း challenge တွေလာအောင်မှာပေါ့နော်အဲ့လိုမျိုးဟာဒီမှာကျွန်တော်မလုံနိုင်တော့မှစိုးလို့ဒါပေမဲ့ဒီကောင်အချိန်အများကြီးကြံနေရောကွာဆက်မလို့ခနဲ့ရှုံးပေးလိုက်ရတယ်ဆိုတဲ့စကားမျိုးကျွန်တော်မလို့ရင်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးဆိုရင်အဖြစ်မခံနိုင်အဲ့တော့ကျွန်တော်ရသလောက်ထိကိုတောက်လျှောက်နောက်ဆုံးမိနစ်ထိကျွန်တော်သွားတယ်10 9 8 7 6 5 4 3 2 1ဒီစိတ်မကောင်းပါဘူးအချိန်ပြည့်သွားတဲ့ကြောင့်မို့ DQ ဖြစ်သွားပါပြီလုံးမရတော့ဘူးချိန်ထဲမှာဒါဒီကျွန်တော်ဂိမ်းပြိုင်မှုဖြစ်တဲ့အတွက်အနိုင်နဲ့အရှုံးပဲရှိတယ်ကျွန်တော်အနိုင်ဘက်ကိုလုံးဝမသေးကြတော့ဘူးအရှုံးဘက်ကိုလုံးဝရောက်နေပြီဆိုတော့ကျွန်တော်လက်ခံလိုက်ပြီးတော့ကျွန်တော်ရှုပ်ချလိုက်တာပါဟုတ်နောက်ထပ်ဂိမ်းတွေမမတ်ရပါဘူးနော်12နာရီခွဲနေပြီအဲ့ဒါဘလို့မှမဖြစ်တဲ့အချိန်အဲ့တော့ကျွန်တော်တို့ကဘယ်လိုပြောရမလဲအဲ့ချိန်မှာ performance ကအပြည့်မထွက်ဘူးအဲ့ဒါလေးတော့ကျွန်တော်နည်းနည်းလေးဘယ်လိုပြောအဲ့ဒါကြီးကြောင့်အဲ့လိုပြောနေလက်တောင်တုံးအဲ့လိုမျိုးအချိန်မမှန်တာတွေကြောင့်ကျွန်တော်လိုမျိုး fail ရလို့ကျွန်တော်ထင်တယ်ဟုတ်နောက်ထပ်ပြိုင်ပွဲဝင်နေကြံနေသေးတယ်သူတို့တွေက
ဘယ်လိုပုံစံတွေနဲ့ဒီ challenge 6ခုကိုကြော်ဖြတ်မလဲမကြခင်သိရပါတော့မယ်ပြန်တွေ့မယ် ရှားလူတွေတော့ဝမ်းသာပါဒါကိုကိုတော့လုံးဝမကျေနပ်ပါဘူး